Burma unified through rigorous military accountability act of 2021 လို့အမည်ပေးထားပြီးအောက်လွှတ်တော်နိုင်ငံသားရေးရာကော်မတီကအင်္ဂါနေ့ကတင်သွင်းလိုက်တဲ့ဥပဒေကြမ်းကိုကြိုဆိုရတဲ့အကြောင်းရင်းတွေထဲမှာဆက်အာဏာသိမ်းပြီးတဲ့နောက်နိုင်ငံရေးအကျက်အတဲတွေပေါ်ပေါက်နေတဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့အရေးယူဆောင်ရွက်မယ့်အချက်တွေရေပုံရပါဝင်တာတွေ့ရတယ်လို့ Washington DC အခြေစိုက် Campaign for a New Myanmar အဖွဲ့အကြံပေး Mike Head က VOA ကိုပြောပါတယ်။ဒါအပြင်မြန်မာနိုင်ငံနဲ့ပတ်သက်လို့အစစ်မြေမူဝါဒရေးရာညှိနှိုင်းရေးမှုထားရှိဖို့ရခိုင်ပြည်နယ်မြောက်ပိုင်းမှာမြန်မာစစ်တပ်ကရိုဟင်ဂျာတွေအပေါ်အင်အားသုံးဖိနှိပ်ခဲ့တဲ့လုပ်ရက်ဟာလူမျိုးတုံးတပ်ဖြတ်မှုဖြစ်တယ်ဆိုတာကိုအမေရိကန်နိုင်ငံသားကြီးဝင်ကြီးဌာနအနေနဲ့သတ်မှတ်ပြဋ္ဌာန်းဖို့တောင်းဆိုထားတဲ့အချက်တွေလည်းဒီဥပဒေချမ်းထဲမှာပါဝင်ကြောင်း Mike Hack ကအခုလိုပြောပါတယ်In general, the things that we like about it are it has a ရေဘူးအားဖြင့်ဒီမူကြမ်းနဲ့ပတ်သက်လို့ကျွန်တော်တို့သဘောကျတဲ့အချက်တွေကတော့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုအထူးသဖြင့်နေဆက်ဖြတ်ကျော်ပြီးမျှမျှတတဖြန့်ဝေပေးဖို့အချက်ပါပါတယ်။ထိုင်းနဲ့အိန္ဒိယတွေဘက်ကိုထွက်ပြေးတဲ့အရေးအတွက်အများအပြားရှိနေတာပါ။သူတို့တွေရင်ဆိုင်နေရတဲ့အခက်အခဲအမျိုးမျိုးကိုဖြေရှင်းပေးနိုင်ဖို့ဒီဥပဒေကြမ်းမှာထည့်သွင်းထားပါတယ်။ဒါ့အပြင်သတင်းမီဒီယာတွေအခန်းကဏ္ဍအပါအဝင်ဒီမိုကရေစီမြင့်တင်ရေးအတွက်ကူညီထောက်ပံ့မဲ့အစီအစဉ်တွေလည်းပါပါတယ်။နောက်ပြီးအခုပဋိပက္ခမှာအဓိကအခရာကျတဲ့မြမရေနံတဲ့သဘာဝတန်းငွေလုပ်ငန်းကိုပြစ်မှတ်ထားပိတ်ဆို့ဖို့နိုင်ငံသားရေးဌာနကိုတွန်းအားပေးတဲ့အချက်ပါဝင်ပါတယ်အားလုံးသိတဲ့အတိုင်းပါပဲအရန်နိုင်ငံသားငွေမရှိတဲ့အတွက်ငွေလဲလှယ်ရေးပြဿနာကြီးကြီးမားမားရင်ဆိုင်နေရချိန်မြမစစ်ကောင်စီအနေနဲ့ဗန္ဒာရေးအကြအတဲမျိုးရင်ဆိုင်နေရတဲ့အချိန်မှာရင်နံတဲ့သဘာဝတန်းငွေကရတဲ့ဝင်ငွေကြောင့်သာစစ်ကောင်းဆောင်တွေရှင်းတန်းနေတာပါSo I mean the island extension on မြမရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းကိုပြစ်မှတ်ထားအရေးယူဖို့နိုင်ငံသားရေးဌာနကိုပဲတွန်းအားပေးထားတာဆိုတော့ဒီဥပဒေမူကြမ်းကဒီကိစ္စကိုဘယ်လောက်ထိအလေးနဲ့ထားလဲလို့မြင်လဲရှင် That's an excellent question. So it is in the bill it asks အလွန်ကောင်းတဲ့မေးခွန်းပါဒီဥပဒေမူကြမ်းထဲမှာဖော်ပြထားတာကအမေရိကန်နိုင်ငံသားရေးမူဝါဒရည်မှန်းချက်မှာရေနံနဲ့တဘာဝဓာတ်ငွေလုပ်ငန်းကိုပြစ်မှတ်ထားပိတ်ဆို့ဖို့လောက်ဆောင်တဲ့မသိနိုင်ငံသားရေးဌာနအနေနဲ့စုံစမ်းလေ့လာဖို့တောင်းဆိုထားတာဖြစ်ပါတယ်။ဒီတော့နိုင်ငံသားရေးဝင်ကြီးဌာနအနေနဲ့ဘယ်လိုတုံ့ပြန်မလဲဆိုတာကျွန်တော်တို့မသိပါဘူး။ဒါပေမဲ့ Chevron ရေနံကုမ္ပဏီကတော့ဒါကိုဆန့်ကျင်ဖို့အပြင်းအထန် lobby လုပ်ခဲ့တာပါ။ Chevron နဲ့ပတ်သက်လို့ New York တိုင်းသတင်းစာမှာလည်းစုံစမ်းလေ့လာရေးသားထားတာတွေ့ကြရမှာပါ။တကယ်တမ်းမြမရေနံတဘာဝတန်းငွေလုပ်ငန်းနဲ့ဖက်ဆက်လောက်ကင်တဲ့ကန္နာကနေရတဲ့သူတို့ဝင်ငွေကအတော်ကိုနှဲပါတယ်။ဒါကြောင့်အမေရိကန်နိုင်ငံသားရဲ့ဌာနအနေနဲ့မှန်မှန်ကန်ကန်ဆုံးဖြတ်ချက်ချလိုက်မယ်လို့ကျွန်တော်တို့ယုံကြည်ပေမဲ့တကယ်တမ်းပြောရရင်ဘယ်လိုဖြစ်လာမလဲဆိုတာကျွန်တော်တို့သေချာမသိပါဘူး။မေရီလန်းခြေဆိုင်ချင်းအဆိုစီယေးရှင်းရဲ့အမှုဆောင်ညွှန်ကြားမှုဇိုတွန်မုံကတော့မြန်မာနိုင်ငံဆိုင်ရာဥပဒေမူကြမ်းထဲမှာပြင်ဆင်ဖြည့်ဆွက်ရမယ့်အချက်တွေရှိနေတယ်လို့အခုလိုထောက်ပြသွားပါတယ်။ Federal Democratic Union ဆိုတဲ့အတုံးဆုံးတုံးဖို့အခုဘီလ်မာကဒီမိုကရေစီဟော25ရာခိုင်နှုန်းဟို military seat အဲ့ဒါလောက်ပဲသူတုံးသွားတယ်။အခု NUG ကလည်းFederal Democratic Union ထူထောင်မယ်ဆိုပြီးတော့ဒါကြောင့်မို့ကျွန်တော်တို့ကဒီမိုကရေစီရေးတစ်ခုခုထဲမဟုတ်ဘူးကျွန်တော်အရေးက Federal ရေးလည်းပါတယ်တစ်ချက်နောက်တစ်ချက်က2008 Constitution ကို Reform လုပ်ဖို့အဲ့လိုမျိုးပါတယ်ကျွန်တော်တို့ကတော့2008 Constitution ပြီးပါပြီဒါကြောင့်ပြောကအပြည့်အပြတ် Abolish ဖြတ်စေခြင်းနဲ့နောက်တစ်ခုက The Nationwide Ceasefire Agreementဘလို့ထက်ထားတယ်ဆိုတော့ credible implementation of the nation versus for agreement ဆိုပြီးတော့စာမျက်နှာဆက်ခွင့်မှာပါတယ်။ဒါ NCA ကို account ထည့်ဖို့ရမယ်ဆိုတာကဒါကျွန်တော်တို့ February ဟောပေါ့တည့်ရက်နောက်ပိုင်းကတော့ဒီဟာကတော့ဟိုဘာလဲဟိုဆက်ဆံမှုမရှိတော့ဘူးဒီဟာကအဲ့လိုပဲကျွန်တော်တို့တုံ့တက်တယ်။ The humanitarian assistance နဲ့ပတ်သက်ပြီးတော့လူသားချင်းစာနာထောက်ပံ့မှုကိစ္စနဲ့ပတ်သက်ပြီးတော့အတိတ်ကခက်ခဲဆုံးဘယ်နေရာလဲ။ကြာပြည်နယ်ပဲ။တခြားပြည်နယ်လည်းရှိပါဒါပဲ။ဒါကြောင့်ကျွန်တော်ကြာပြည်နယ်နဲ့မွန်ပြည်နယ်ကိုကျွန်တော်ပါစေခြင်းနဲ့ဆိုတော့အတိတ်ကဒီငါးချက်ကိုကျွန်တော်တို့ကဖြစ်စေခြင်းနဲ့။ဒ
ဒီဥပဒေမူကြမ်းကိုအထက်လွတ်တော်မှဆွေးနွေးမယ်ဆိုရင်တော့ဒီမိုကရက်ပတ်ရော Republican ပါတီနှစ်ခုစလုံးရဲ့ထောက်ခံမှုရဖို့အရေးမှာစိန်ခေါ်မှုတွေရှိနိုင်တယ်လို့မြန်မာအရေးသုံးသပ်သူတွေကတော့ထောက်ပြထားပါတယ်။ဒါပေမဲ့လည်းအခုလိုမြန်မာပြည်သူတွေရဲ့အကြက်တဲကိုကူညီဖြည့်ရှင်ပေးမယ်ဥပဒေမူကြမ်းတင်သွင်းနိုင်တာဟာမြန်မာတွေသာမကသူတို့လိုမြန်မာအရေးကူညီကြိုးပမ်းဆောင်ရွက်နေသူတွေအတွက်အောင်မြင်မှုဖြစ်တယ်လို့ Mike Hack ကပြောသွားပါတယ်ရှင်။